အဓိကကြတာပဲကျွန်တော်ပြောပါမယ်အကြောင်းချင်းရအောင်ပဲကျွန်တော်ပြောပါမယ်အချိန်နေကြတော့ကျွန်တော်အဲ့လောက်ဒီအသေးစိတ်ကျွန်တော်လည်းမသိဘူးဖမ်းတာကမူကြီးအဖွဲ့ကဖမ်းတာမူကြီးအဖွဲ့ကဖမ်းပြီးတော့မှအမှုဖွင့်တဲ့ခါကျလဲကြရောမူကြီးမှာအမှုသွားဖွင့်လို့မရဘူးသူ့အပိုင်မြို့နယ်မှာပဲဖွင့်လို့ရပါတယ်သူတို့ကြောင့်မြန်မာပလာဇာဖြစ်တည်တဲ့ကြောင့်ဘာမှမဖွင့်တာပါဟုတ်ပြီနော်အဲ့တော့ဖြိုးပြေဆောင်ပါပါတယ်ဒါတော့အဆူတော်ပေါ့ဗျာနောက်တစ်ယောက်ကတော့ငိမ့်ညမ်းကိုတဲ့အတေးရေးလို့ပြောပါတယ်ဟုတ်ပြီနော်အဲ့လောက်ပဲနောက်တစ်ယောက်ကရော်နီစန်းလွင်တဲ့ရော်နီစန်းလွင်တဲ့သူကလည်းတေးရေးပါပဲဟုတ်ပြီနော်အဲ့သုံးယောက်ကိုမွေးစုအနေနဲ့ပတ်သက်ပြီးတော့မှမြန်မာပလာဇာမှာသွားပြီးတော့မှသတင်းရနေမှဘူးရဖွဲ့ရနေမှတပ်ဖွဲ့စု40ရနေမှသွားပြီးတွေ့ပြီးတော့မှသတင်းရဖမ်းဆီးခဲ့ပါတယ်ဖမ်းဆီးခဲ့တဲ့အခါမှာကျွန်တော်ဆေးပြားဆယ်ပြားရပါတယ်အဲ့ဆေးပြားဆယ်ပြားကတော့ကျွန်တော်တို့အရင်တော့မြင်ခဲ့ဘူးတဲ့တက်ဘလက်ပုံစံမျိုးတွေမဟုတ်ပါဘူးဟုတ်ပြီနော် WY တို့ဘာတို့ညာတို့ခေါင်းခါဆေးတို့ဘာတို့မဟုတ်ဘူးနည်းနည်းလေးကျွန်တော်တို့နည်းနည်းလေးထူးဆန်းနေပေါ့နော်အဲ့ဥစ္စာကျွန်တော်သိပ်မတွေ့ဘူးသူလည်းပြောပါတယ်သူကဖြိုးပြေစုံကိုယ်တိုင်ပြောတယ်သူထိုင်ရနေမှသူဝယ်လာခဲ့တယ်လို့ပြောပါတယ်ဟုတ်ပြီနော်သို့တော်ဒီမွေးစည်းဝါးနဲ့ပတ်သက်ပြီးတော့မှမွေးစည်းဝါးအစစ်မှန်ဖြစ်မဖြစ်အခြေအနေအကုန်လုံးကိုကျွန်တော်တို့ကဓာတုပိဒဝင်ယုံစီးယုံကိုမေးပါမယ်စီးယုံကနေမှပြန်ကြားပါလိမ့်မယ်ပြန်ကြားတဲ့ခါတိုင်းမှာသူကတ်မင်းတို့ဘာတို့ညာတို့စသဖြင့်ပေါ့နော်အဲ့အဲ့လိုပုံစံမျိုးဒီနာကောတစ်ဒရက်နဲ့ပတ်သက်ပြီးတော့မှအဲ့ကောင်မှပါနေဆိုလို့ရှိရင်တော့ဒီဥပဒေရဆက်လက်ပြီးတော့အရေးယူဆောင်ရပါမယ်အဲ့လောက်ပါပဲဝေးစီဝါတော့အများကြီးဗျအများကြီးဗျကျွန်တော်လည်းသိလက်လမ်းမမီဘူးအများကြီးပဲအဲကျွန်တော်အနေနဲ့ပြောတာဒါကျွန်တော်အနေနဲ့ပြောတာတခြားသူအနေနဲ့ပြောတာမဟုတ်ဘူးเนาะကျွန်တော်အနေနဲ့ပြောရင်တော့ဒီဆေးပြားဒီဘာမှမလဲကျွန်တော်မွေးဆေးဝါးအများကြီးဖမ်းမှုပါလေဒီတက်ဘလက်ကိုတော့ကျွန်တော်အခုမှမြင်မှုတာပါဒါကျွန်တော်မြင်မှုတာကိုပြောတာမွေးရအဖွဲကတော့မြင်မှုကျင်လဲမြင်မှုပါလိမ့်မယ်ဟုတ်ပြီเนาะကျွန်တော်မသိဘူးအဲ့တော့ပနံပါတ်ကိုကျွန်တော်ပြောပါမယ်ဘာမျိုးမှရဲစခန်းမွေးရပ44ပါ44 2019ပါပုံမှန်တော့19ကကြီးမြင်းဆောင်21ပါ19က21ပါအဲကျန်တာကတော့ဆက်လုပ်စရာတွေအများကြီးရှိသေးတဲ့ကြောင်းဟုတ်ပြီနော်ဒီလောက်ပါပဲရလားဆက်ပါပဲတော့အဲ့လိုကြီးကသွားပြောလို့မရဘူးလေကိုဟုတ်ပြီနော်အဲ့ကတော့တော့အရက်တောက်လို့မလဲမူးရင်မူးနေမှာပေါ့မူးရွှေတောက်လို့မူးလောလောဆယ်အနေထားတော့အေပိုစီရှီကတော့ပုံမှန်ပါပဲပုံမှန်ပါဟုတ်ပြီနော်မူးနေတဲ့ပုံစံရှိတာနေအဲ့ဒါတော့ဆရာဝန်ပြောပါလိမ့်မယ်ကိုကကျွန်တော်မပြောဘူးကိုကဟုတ်ပြီနော်သူကတော့သူကိုယ်တိုင်ဟိုကထိုင်းနိုင်ငံနဲ့ဝယ်လာပြီးတော့မှသူသုံးဆွဲတယ်လို့ပြောပါတယ်ဒါပေမဲ့ तू ကတော့အဲ့ဒါမူးရေဆေးဝါးမဟုတ်ပါဘူးလို့တော့ तू ကတော့ပြောတယ်သို့တော်လည်းအဲ့ဒီကိစ္စကဒီအဲ့ဆေးပြားကဒီမူးရေဆေးဝါးဟုတ်ချင်းမဟုတ်ချင်းကိုတာဝန်ရှိသောစီယုံပေါ့ဓာတုပိုလ်ယုံကဒီမှာတက်ခွဲစစ်စစ်ပြန်ချစာရမှသာလေရင်သိရပါလိမ့်မယ်